့ဒါလေကြောင်းဆိုတော့အခုဒီချင်းတို့ကျွန်တော်ဒီဘက်ကရင်ကရင်နေတောင်ထူထားတဲ့နေရာမှာတော့ husky ကသိမထီရောက်ဘောနော်ဆိုတော့လေကြောင်းကတော်တော်သုံးလာတာဟိုအညာဗျာဟိုအခုအလိုဟိုဟူဆွေးဝန်းလိုက်နေကြတယ်ကျွန်တော်ပစီကြီးကလူ200လောက်တော့ပြေးတယ်ကလေးတွေလည်းပါတယ်ကလေး40လောက်ပါတယ်ဆိုတော့အဲ့လေကြောင်းကိုဘယ်လိုပြောမလဲကျွန်တော်စစ်ကောင်စီဘက်ကလေကြောင်းနဲ့အနိုင်ကျင်းနေတာဗောနော်ဟိုလူပေးချုပ်မှုတွေအများကြီးပဲအဲ့ဒါဘယ်လိုများဟိုပြောတော့ပြောနေကြတာပေါ့ကျွန်တော်ကလည်းနဲ့လည်းမရှိဘူးဟိုစီတွေပြိမ့်မယ်ဆိုတာကလည်းတိတ်မထီရောက်သေးဘူးထင်တယ်အခုထီရတော့ခံနေရတော့ပြဘယ်လိုများပြောချင်တယ်ပြအဲ့ဒါဘယ်လိုများကောက်ွက်နိုင်မလဲဟိုဒီလေကြောင်းတိုက်ခိုက်မှုကတော့ဒါကတော့ကျွန်တော်ကတောက်လျှောက်ပါတော့ဟို energy ဘက်ကရောတိုင်းသာတော်လိုင်းရဲ့ဖွဲ့စည်းကောင်းဆောင်ရောပြည်သူရောရပ်ဖွဲ့ဖွဲ့စည်းရောတော်တော်များများက no fly zone တောင်းဆိုကြတယ်ပေါ့ဒါမဲ့အခုချိန်ထိ no fly zone ကကျွန်တော်လမ်းဝင်းနေဖြစ်ပါတယ်အဲ့တော့ no fly zone အလံဝင်းနေတဲ့အတွက်ကြောင့်ကျွန်တော်ကဒီတိုင်းပဲငုတ်တုတ်တုတ်တုတ်လို့များပေါ့တတ်နိုင်တယ်များတော့ဟိုဟိုဟိုကျွန်တော်ကျင်းစင်နေတဲ့အနေအထားကာကွယ်ဖို့ကြိုးစားနေတာဖြစ်တယ်ဆိုတော့ NUG ဘက်ကလည်းပဲဒီတိုင်းသားတော်လိုင်းဖွဲ့စည်းတဲ့ဘက်ကလည်းပဲเนาะဒီဒီကြောင့်တိုက်ခိုက်မှုတွေကိုတတ်နိုင်များထိခိုက်မှုအနည်းဆုံးဖြစ်ဖို့ဟိုကြိုးစားကြတဲ့အနေအထားမျိုးရှိတယ်ဆိုတာကျွန်တော်သိရပါတယ်အဲ့တော့ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီဒီကြောင့်တိုက်ခိုက်မှုဟာဖြစ်နိုင်တယ်နော်ဟိုဖြစ်နိုင်တယ်ဆိုရင်ဥစ္စာပြတ်တော့အကုန်သိထားဖို့ပဲပြီးတော့မှထိခိုက်မှုအနည်းဆုံးဖြစ်အောင်ကျွန်တော်တို့လုပ်ကြတယ်အဲ့တော့အရေးကြီးတာကကျွန်တော် drill တွေလို့ပေါ့နော်ခုနပြောတဲ့ကျွန်တော်ဟိုဘုံခုချင်းတွေတူတဲ့ဥစ္စာဒါတွေကတော့လုပ်ဖို့လိုအပ်ပြီးသားပဲဒါကတော့ကျွန်တော်ဟိုထူးထူးခြားတော့မဟုတ်ခုချိန်မျိုးမှာဘုံခုချင်းတူထားမှာဆိုတဲ့ကိစ္စကဟိုဒါကတော့အခြေခံပေါ့ပြီးတော့မှခုရက်ရွာခုဒေသလိုက်လိုအပ်တယ်လို့ကျွန်တော် drill လုပ်ဖို့လေ့ကျင့်ဖို့ဘဝပေးကြုံတိုင်းဘယ်လိုကြီးကြမယ်သွားကြမယ်နော်ဆူနာမီဒုံးကလေးဒါလေ့ကျင့်ကြတာရှိတယ်အဲ့တော့အခုချိန်မှာလည်းကျွန်တော်လေ့ကျင့်ထားဖို့လုပ်တယ်ဒါမှမဟုတ်ဒါလုံလောက်ကိုဒါလို့ပြောရင်မလုံလောက်အနည်းနဲ့အများတော့ဖြစ်နေတော့ပါအဲ့ဒီအတွက်လည်းတံပြန်ထိုးစစ်လုပ်တဲ့ဥစ္စာတံပြန်ခုခံတဲ့စနစ်တွေနော် anti air strike တွေကလည်းသူ့အနေပေါ်လာလိမ့်မယ်ဘာလို့ကျွန်တော်တော်လိုင်းအဖွဲ့စည်းတွေနည်းတဲ့ဒီတိုင်းဟိုနော်ငုတ်တုတ်ခံကြလို့လည်းမဟုတ်ဘူးအမတန်ထက်မြက်တဲ့နော်အမတမ်းမအကင်းပါတဲ့အမတမ်းမစမဖြစ်တဲ့ Gen Z တွေအားရှိနေတယ်သူတို့အလုပ်လုပ်နေတယ်ဒါကျွန်တော်တို့လည်းသိတယ်နော်ကျွန်တော်တနည်းအားဘွားဘူးတဲ့ခါမှာလူငယ်တွေကသူတို့မှအမတမ်းကောင်းမွန်တဲ့ anti air strike ရန်ရားတွေသူတို့ဆွေးနွေးတာပြောဆိုတာရှိတယ်ဒါတစ်ချိန်ကျရင်တော့အဲ့ဒါတွေလည်းဟိုပေါ်လာမှာစိတ်မြင့်ဖြစ်မှာကျွန်တော်ထွက်လာတယ်နော်အဲ့တော့ဟိုအဲ့ဒါကတော့သဘောကကျူးစားနေကျူးစားနေအလုပ်နေကြတယ်ဆိုတဲ့ဥစ္စာဒါကျွန်တော်ပြောလို့ရတာဒါဟိုမျက်မြင်တော့ဖြစ်တယ်ပြောလို့ရတယ်ဒါပေမဲ့ဘလို့ပုံစံထွက်လာမှာဆိုတော့ကျွန်တော်ကတော့ဟိုပြောရခက်တယ်လေနောက်တစ်ခုအရေးကြီးတဲ့ဥစ္စာက neighboring country ပေါ့ဒီအိမ်နီးချင်းနိုင်ငံတွေရဲ့ကျင့်ဝတ်နော်ဟိုခုချင်းပြောမှုစသူတို့အနေနဲ့ဒါဟိုစက္ကစဖက်ကမပါဘူးကျွန်တော်ဒီပြည်သူပဲလည်းမပါဘူးသူတို့ဂျာမန်ဒါပေမဲ့ဂျာမန်နေတဲ့ဥစ္စာကလူတွေဟာတည့်ရနော်ဟိုဆေးကနန်းချီပြီးတော့ငုတ်တို့အသက်ခံရတဲ့ဟာဖြစ်လာလို့ဆိုလို့ရှိရင်ဒါသူတို့အနေနဲ့ဘယ်လိုမျိုးဟိုနှလုံးသားနဲ့ကြည့်နေတယ်လေဆိုတဲ့ဟာပေါ့ဒါသူတို့ရဲ့တိုင်းပြည်ရဲ့ဒီမိုကရေစီတိုင်းပြည်ရဲ့ဒီမိုကရေစီဘိုးအီလို့ပြောတဲ့တိုင်းပြည်ရဲ့ဒီမိုကရေစီပါတီလို့ပြောတဲ့တိုင်းပြည်ရဲ့ကြည့်မှုဖြစ်တယ်အဲ့တော့အခုကျွန်တော်ကမ်လူပစိကြီးမှာကျွန်တော်ဖြစ်သွားတဲ့ကိစ္စဆိုလို့ရှိရင်ဒါလူနေရာမူပါပြီနော်အဲ့တော့ဟာကိုကျွန်တော်ဒီအင်ဂျင်ချင်းပဲနိုင်တာဂျင်ဟာချက်ထုတ်ပေါ့နော်အာဆီယံဥက္ကဋ္ဌလုပ်တဲ့တိုင်းပြည်ကတော့ထုတ်တယ်အဲ့တော့now အဲ့ဒီဟာကူကားပြီးတော့နော်စင်ကာပူနိုင်ငံသားဝန်ကြီးဌာနကနိုင်ငံသားဝန်ကြီးကတော့သူ့ရဲ့ Twitter account ကိုသူဟိုဒီဒါပြန်တော့ copy paste ဟိုကလုပ်ပြီးတော့ပြန်ပြီးတော့ tweet တူရှိ so ကျွန်တော်ချားပေတိုင်းပြပြောနော်အိန္ဒိယဘာမှအတန်မထွက်တရုတ်ဘာမှအတန်မထွက်နော်အဲ့တော့ထိုင်းဘာမှအတန်မထွက်အဲ့တော့ကျွန်တော်ဒီလိုမျိုးကိစ္စမှာလေဒီအိန္ဒိယချင်းနိုင်ငံနောက်တော့ဒီမိုကရေစီတိုင်းပြတွေခွင့်အရေးကိုလက်ခံနားလေပြီးတော့ကျင့်သုံးနေပါပြောတဲ့တိုင်းပြည်တွေကအံထွက်ဖို့ထွက်ဖို့ဆိုရင်ဥစ္စာကဒါသူတို့ရဲ့ကိစ္စဖြစ်တယ်နော်သူတို့ရဲ့ကိစ္စသူတို့ရဲ့အရှက်တရားနဲ့တိုက်ရိုက်ဆန်တာပေါ့လေဆိုတော့ဒါအတွက်တော့ကျွန်တော်ပြောတော့ပြောနေတာဒါဟာမမှန်ဘူးဒါ correct မဖြစ်နိုင်ဘူးဆိုရင်ဥစ္စာဒီဘုရင်ပြောမယ်ဆိုရင်ဒါဟိုကျွန်တော်ညီမယူရမှလည်းရှိပါတယ်ယောက်ျားချင်းတာကက်နော်ချမယ်ဆိုတာအဲ့တော့ခုကမဟုတ်တော့ဘူးနော်အနိုင်ကျင့်တဲ့ဟာဖြစ်လာတယ်ဒါကျင့်ဝင်နေပြီးတော့ unethical warfare တွေဖြစ်လာတယ်ဆိုအဲ့ဒီဟာတွေကကျွန်တော်ဟိုတော်တော်များများလူအခွင့်အရေးdefenders တွေဖြစ်ဖြစ်ဟို the social justice activists တွေဖြစ်ဖြစ်ဒါတွေကတော့တစ်ဖက်ကလည်းပြန်ပြောနေပို့เนาะအသိပေးနေပို့
လို့ပါတယ်ဟုတ်ဆိုနိုင်ငံတကာရောက်တော့တခါတည်းမေးချင်တာအဲသူတပည့်ချင်းနဲ့ဆက်ဆက်နေတဲ့အိန္ဒိယကိုဗျာခုနကတည်းကလည်းပါတယ်ဟုတ်တလို့ပါဆိုကျွန်တော်စီအန်ဌာနချုပ်ကိုကျဲတော်လေးချင်းအထဲဝင်လာတယ်ဘာမှမပြောတဲ့ဟာမျိုးအိန္ဒိယနိုင်ငံချင်းဝင်ကြီးကစစ်ကောက်စီနဲ့သွားတွေ့တာမျိုးရှိတဲ့ခါကျတော့ဒါပေမဲ့ဇက်မာကတော့ကျွန်တော်ပြည်နယ်စုရတွေတော့ဒီဒုက္ခသည်တွေလက်ခံထားတယ်ဆိုအိန္ဒိယပေါ်အဓိကကျန်တာကတခြားဟာအိန္ဒိယကိုဗာများပြောချင်တယ်ဆိုတော့အိန္ဒိယအနေနဲ့ကတော့ကျွန်တော်တို့ဟိုပေါ့နော်လက်ရှိအနေထားမှာအိန္ဒိယဘက်မှာရှိနေတဲ့ကျွန်တော်ရောက်နေတဲ့မြန်မာနိုင်ငံသားဆစ်ရှောင်းနော်ဆစ်ရှောင်းညီတော်နားတောင်မိပါရှိပါဒါပြီးတော့သူတို့ကတော့ဟိုလက်ခံထားပြီးတဲ့အနေထားတော့ရှိတယ်လို့သို့တော့ကျွန်တော်ကအိန္ဒိယနိုင်ငံထဲမှာခိုလုံနေတဲ့မြန်မာနိုင်ငံသားဆစ်ရှောင်းဟိုနားတောင်လောက်ကိုသူတို့ကလက်ခံထားပြီးဒါနဲ့ပဲပြီးသွားတာပေါ့เนาะမြန်မာနိုင်ငံအဲမှာဟိုသက်ခံရတယ်เนาะစုလိုက်ပြုံလိုက်စစ်ကောင်စီအသက်ခံရတယ်ပြည်သူပြည်ထပ်မံပြီးအသက်ဆုံးရှုံးမှုဖြစ်အောင်အိန္ဒိယလိုဒီမိုကရေစီတိုင်းပြည်နဲ့တော့ဒီထက်ပို့ပြီးတော့ဟိုတက်တက်ကြွကြွပါဝင်ဆောင်ရွက်ဖို့လိုတယ်ဆိုတာကိုပြောချင်ပါတယ်ဆိုတော့အခုခုနဒီပစီကြီးဖြစ်တော့ခုနအာဆီယံဥက္ကဋ္ဌတော့ပြောတာပေါ့နော်။ဒါပေမဲ့ UN ကလည်းပြောတယ်ဒါပေမဲ့လူချေးကော်စီမှာဒီထုတ်စံတယ်ပေါ့တရုတ်နဲ့ရုရှားရှိတော့စစ်ဘက်ကမချနိုင်ဘူး။နိုင်ငံတကာအားရစရာမရှိဘူးပေါ့နော်။အာဒီကိုချွတ်ချင်ပါတယ်ဗျာ။အဲ့တော့အခုအဲ့လိုပေါ့နော်ကျွန်တော်တိုက်ပွဲတွေလည်းပြင်းလာတယ်ခုနနိုင်ငံတကာလည်းအခုအရင်ပြောရတယ်ပေါ့လူကိုယ်တိုင်ရောက်လာတဲ့အနေထားတွေရှိလာတာပေါ့နော်။ဘာဖြစ်မလဲတော့ကျွန်တော်မသိဘူး။ဆိုတော့နောက်ဆိုတော့ကျွန်တော်လူငယ်တွေပြောသလိုဟိုအဲ့ငါတို့မှငါတို့ပဲရှိတယ်ဆိုတဲ့အတိုင်းကျွန်တော်တို့ဘယ်လိုတိုက်ပွဲဘယ်လိုအရှင်ပြင်းမလဲပေါ့ဗျာအခုနည်းနည်းတက်မှာဘလောက်ထုတ်တယ်လဲကျွန်တော်တို့ဘယ်လိုအရှင်ပြင်းမလဲဘယ်လိုအားပေးစကားပြောချင်တယ်ပေါ့ဒီကိစ္စဟုတ်ကဲ့ကျွန်တော်ဒီနှစ်နှစ်ကြော်ကြာလာတဲ့အချိန်မှာပေါ့ဒီလက်နက်ကန်တော်လိုင်းဟာပို့ပြီးတော့ conventional ဆိုင်လာတယ်လို့ကျွန်တော်ပြောတတ်လို့ရတယ်အရင်နှစ်ထဲမှာကြာတော့ကျွန်တော်က guerrilla warfare ပေါ့အားလုံးပို့ပြီးတော့ volunteer ပုံစံတယ်နော်ပို့ပြီးတော့ warrior ဆိုင်တယ်ပေါ့နော် warrior ဆိုင်ကြတယ်ဒါပေမဲ့ခုဒီနှစ်နှစ်ကြော်ကြာလာတဲ့အခါမှာ warrior ပုံစံကနေပြီးတော့သူက soldier ပုံစံဖြစ်လာတယ်ဟိုစိတ်အားထက်သန်စွာနဲ့နော်တစ်ယောက်ကောင်းနှစ်ယောက်ကောင်းတစ်ဖက်ကောင်းနှစ်ဖက်ကောင်းဟိုတိုက်နေကြတဲ့ပုံစံဟိုပျောက်ကြားစနစ်နဲ့ရှိတဲ့ဟာနဲ့ကျွန်တော်တိုက်ကြခိုက်ကြတဲ့ပုံစံပုံသဏ္ဍာန်မျိုးတဲ့ခုကပို့ပြီးတော့ command ဟိုပါနော်ဒီ command control ဖြစ်ချာကောင်းကောင်းမွန်မွန်နဲ့စုဖွဲ့ပြီးတော့တိုက်လာတယ် tactical ကိုကောင်းလာတယ်လေ့ကျင့်မှုအားကောင်းလာတယ်ဆိုတဲ့အဖြစ်ဟိုတွေ့လာအဲ့တော့စုဖွဲ့မှုတွေအနေနဲ့လည်းတချို့ကဟိုဗျာမတာဖြစ်လာတယ်လို့တချို့ကပြောသေးတယ်အောင်ဟိုတော်တော်များများမှာ PDF တွေ CDF တွေဒါပြစုဖွဲ့မှာစနစ်ကျဖြစ်လာတယ်ကျွန်တော်နေတယ်အဲ့တော့ခုချိန်ကဒီလက်နက်ကိုင်တော်လိုင်းအဖွဲ့အစည်းတွေ storming နော်storming stage လို့ကျွန်တော်ကညီးတယ်အစတော့ forming ပေါ့ဗျ forming stage မှာတော့အားလုံးဟိုလောက်ကြတယ်လူတိုင်းကဝင်ပါကြတယ်ဒါပေမဲ့ခုချိန်ကျတော့ storming ဖြစ်လာအဲ့တော့တချို့ပါလဲဟိုစီကံဖောက်တဲ့ကိစ္စတွေဒီစီကံဖောက်တဲ့ကိစ္စတွေဟိုမှာအဆင်မပြေတဲ့ဒါထွက်လာဒါ storming အဲ့ဒီကနေတဖြည်းဖြည်းနဲ့နောက်တစ်ဆင့်ကကျွန်တော် norming ရောက်လာ norming ဆိုတဲ့ဥစ္စာကမဟုတ်တာလုပ်တဲ့လူတွေကြံခဲ့တယ်နော်ပါစင်ဒီကအားလုံးကဟိုနိုင်ငံတကာနဲ့ပြည်တွင်းကထောက်ပံ့နေထောက်ပံ့နေတယ်လောက်ကြတဲ့ခါကျတော့တချို့နာမည်တွေပြက်လာတယ်တချို့ကအဆင်မပြေတော့ဆိုတဲ့လူတွေကတဖြည်းဖြည်းနဲ့သူတို့ထောက်ပံ့နေထောက်ပံ့နေတာတဖြည်းကျသွားတယ်အဲ့တော့သူတို့ကဆက်ပြီးတော့ဟိုတဖြည်းဖြည်းနဲ့ဘယ်လိုပြောမလဲဆိုလို့ရှိရင်သူတို့ reform လုပ်လို့ပြန်လေကောင်းအောင် norm ဟိုတည်ချာ norming လုပ်လို့မလုပ်နိုင်ဘူးသူတို့ကဟိုဒီတော်လိုင်းရေးမှာဆက်ပါလို့ဆိုတော့ဖြတ်သွားတယ်အဲ့ဒီအနေအထားမျိုးရှိတယ်ဆိုတော့ကျွန်တော် forming stage ရှာတော့လာခုကတော့ storming ဖြစ်နေပြီ storming ဖြစ်တဲ့နောက်တစ်ဆင့်ကတော့ကျွန်တော် norming သွားတယ်အဲ့တော့အဲ့ဒီပုံစံနဲ့သွားလာတယ်ကျွန်တော်အဲ့တော့တော်လိုင်းအဖွဲ့အစည်းတွေစုဖွဲ့မှုဟာပို့ပြီးတော့ conventional ပုံစံပါပဲအဲ့လိုဖြစ်လာတယ်တိုက်ပွဲတွေရတယ် convention စတာအဲ့တော့ကျွန်တော်တိရတဲ့လောက်အဲ့ဒီဟာကစစ်ကောင်စီဘက်ကမကောင်းဘူးเนาะစစ်ကောင်စီကပို့ပြီးတော့ပို့ကွဲလာတယ်စိတ်တက်ကြလာတယ်အဲ့တော့သူကအလုံးကြီးတွေပို့ထည့်လာတာကျွန်တော်ဂိမ်းမှာပြောပြီးဆိုလို့ရှိရင်ခုဖေကရှုံးလာတဲ့ခါကျတော့နောက်ဆုံးကဟိုခံနိုင်ဖို့အတွက်ဆိုလက်နဲ့ကြည့်လို့ထုတ်သုံးလာတယ်ပို့ဖြစ်တယ်ပေါ့ဒီခံဖို့ကြီးကြီးသုံးလာတဲ့ဟာထုတ်သုံးလာတာဖြစ်တယ်ဆိုတော့တစ်ဖက်ကဒီကျွန်တော်တော်လိုင်းရေးအဖွဲ့အစည်းတွေရဲ့စုဖွဲ့မှုဟာပို့တော့ norming ဖြစ်ပြီးရောက်လာတဲ့တော်လန်ကြီးရဲ့အဆုံးဖြတ်ကပို့ပြီးတော့ဟိုပြည်သူတွေဖက်ပြီးရှိလာပြီဆိုတော့ဖြစ်တယ်။အဲ့ဒီမှာအရေးကြီးဆုံးကျွန်တော်3 time ဥစ္စာကပေါ့
တော်လန်ကြီးအဖွဲ့အစည်းတွေနဲ့တော်လန်ကြီးညီမချင်းနဲ့တော်လန်ကြီးဆောင်ရွက်မှုနဲ့ပြည်သူနဲ့အမသွားဖို့ပဲပြည်သူနဲ့ကွာမသွားဖို့ပဲအဲ့လိုလုပ်ရင်းနဲ့ကျွန်တော်မြန်မာနိုင်ငံမှာ90%တမိုင်းမှာပြန်ယူသင်ခန်းစာယူကြပါဗျာအဲ့တော့ဘယ်အဖွဲ့ပြည်သူနဲ့ဒီနေ့အတူတူရပ်နိုင်တယ်ဘယ်သူကတိတ်မကြခင်မှာနဲ့ပြည်သူနဲ့ဟသွားတယ်နော်အဲ့တော့နောက်ဆုံးကကို base လုပ်ရမယ်ကိုခူလုံရမယ်ကိုနေရမယ်နေရာဒေသမှာရှိတဲ့ပြည်သူကလက်မခံတော့နာနဲ့စစ်ကောင်စီကတိုက်ဆိုင်ရမယ်နော်ဒီအဖွဲ့ကဥပဒေပြုတ်ပွဲသွားမယ်ဒါမှမဟုတ်ယိုယွင်းသွားမယ်အဲ့ဒီအတွက်ကြောင့်မလို့အရေးအကြီးဆုံးကပြည်သူနဲ့မကွာပါဘူးပြည်သူနဲ့အတူရှိနေဖို့ဒါကအရေးအကြီးဆုံးဖြစ်တယ်အဲ့ကြောင့်ကျွန်တော်ချုပ်ပြောရမယ်ဆိုလို့ရှိရင်တော့ဟို convention ဆန်လာတယ်ဟို storming တော့ဖြစ်တယ်ဒါပေမဲ့ norming ဖြစ်ပြီးနိုင်တဲ့ဥပဒေကြတဲ့ဖွဲ့စည်းတဲ့ပြည်ပေါ်များလာတယ်အဲ့ဒီအချိန်မှာကျွန်တော်ကဒီပြည်သူနဲ့တင်းကွာတဲ့တော်လိုင်းကြီးလုပ်ငန်းစီမှာဖြစ်ဖို့ပဲဟုတ်ကအားဲ့လုံးကြိုးစားလုပ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတို့တင်ပါဗျကျွန်တော် slide exact